ကဲဘာကြီးခုနပြီးပေါ်ရဲတွေ့ရပြီနော်နေနေနဲ့ပြောပြပြရတာသူကရှင်းကနေလာဩပါခဲ့ခံပြရတယ်နော်ဟုတ်ပြီလေဒါလည်းကျွန်တော်ခဲ့ခံပြရတယ်ဆက်ပြောလိုက်ပါခဲ့ခံဟုတ်ပြီလေဒါလည်းကျွန်တော်ခဲ့ခံပြရတယ်လာဩဝမ်းလပါဝမ်းလပါဝမ်းလပါလာတိုင်လူဓမ္မတက်သွားပြီနော်ဝမ်းလပါကွာတတိုင်းဘက်ကနေရောခြေပြန်ထွက်နေတာနော်ဝမ်းလက်ပါအမကကိုဘာကြီးကိုပြောနေတာအောင်ဘာနေထွင်ကောင်းပါပြီနော်တပည့်ကုန်လေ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 ဘာကြီးနဲ့လိကြီးလဲရပြီဝမ်းဩပါတိုက်အတိုင်းခဏကနလီရပြီနော်အင်းမကတော့ဝမ်းဩပါအတိုင်းခဏကနလီရပြီနော်ကုန်လေကုန်လေကျွန်တော်ကတိုင်းနဲ့နလီရောကုန်လေဘုရားကျွန်တော်နဲ့လည်းညီရောဘုရားတသားယူမယ်တဲ့အမကဝမ်းဩဟိုနော်ကဲ follower မနေတဲ့အခုရှင်းလေ follower တွေနေပြီးအပေးပါဦးနော်ကျွန်တော်နလီနော်ကိုဦးလေးနိုင်တော့ဘယ်ဆိုအများနဲ့ like ပေးလို့နော်ဘာလဲဒီမပေးဘူးဘယ်ဘာလဲဘာလဲနိုင်မလို့ like ပေးနေတယ်နော်အဲ့တော့ feeling လေး follower လောက်ပါဦးဘာလဲနော် follower တွေလည်းအပေးပါဦးမဝမ်းဩပါဝမ်းဩပါတတိုင်းနဲ့ယူရတယ်နှစ်တိုင်းဟုတ်ဝမ်းတေးရတယ်ကြည့်ကြည့်ဟိုကပါလာပြီကိုဘူးလေးမားမနော်ကျွန်တော်နဲ့တတိုင်းနဲ့လီယူရသေးရနော်ဟုတ်ပြီဘိုင်းလေးဘိုင်းဘိုင်းရောကျောင်းဘူးဘိုင်းကျော်တိုင်းကျော်ဘိုင်းကျော်တိုင်းကျော်ဘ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 ိုင်းကျ
ကုန်လေတိုက်တောင်းလိစီရဲ့တဆိုင်လေသူစိုက်တဲ့ဘက်ကသူ့ရောက်ပြီမဟုတ်လားဟာချင်းဟောပါတယ်မစေပါမရမလို့ဘူးဟောပြီပါမလို့မရဘူးတပယ်လုံးမရအေးရကျော်ကဒီမစေပါမရတော့ကြောက်ပါဘူးနေရလေရေးစီကြရင်မကြောက်ပါနဲ့အားလေးနဲ့တော့ပါဟမ်တော့မယ်ရန်နေနေပါလေတော့မယ်အဲ့လိုဥပါလို့ရေးရမှာအဲ့ဒါလာလို့လာလို့ဘာလဲမဟုတ်ဘူးဆင်းနေတာဟမ်ဘာလဲဘာလဲဘာလဲခေဒါရီမတူတူအောပါပြီဟမ်အောပါသူ့ရောပါတိုက်လေပြလေပြောင်းပါအဲ့ဒါကောင်းကောင်းကျွန်တော်ပြောနေတာဩတရားတော့တုံးတာတရားတော့ပါပဲသူ့ရောပါပဲရပြီ။ဟုတ်လား။ကျွန်တော်တသားအကြီးတစ်ဖက်ပါရနော်။လေတူရော။တူရော။ 3 2 ပါ။ 3 2 ပါ။လာကြ။ဒီနေ။ကျွန်တော်ပဲကြည့်ရပါရဲ့။ဘိုင်းစားဖို့ဟုတ်ပါပြီကစားမကြောက်ဘူးဟောကလည်းတော့ဘာလို့မလဲဘာလို့မလဲဘာလို့မလဲဒါတော့2 3ပါ2 3ပါဟောပါဟာ3 2ပါ3 2ပါနော်ဝေးွားပါလေတဲ့ဝေးွားရပြန်နော်3 2ပါပဲအဲ့လိုပုံမယ်နော်ဒီလိုပုံမယ်ပြန်ပြောမဟုတ်ကတ်သွားတယ်ဘယ်ဈေးရည်ဘယ်ဆက်တာကောင်းတယ်ဗျာနော်ဒီလိုရင်းလေးကောင်းတယ်2 3ပါ2 3ပါ3 3ပါဟိုလောင်းနေတော့ကိုအားပဲတန်းဆော့ရင်လည်းကောင်းတယ်လေးဆော့ရတယ်ဆိုးပြီးလေးဆော့ရတာတိတ်တာနိုင်တယ်ရီအောင်မတူပါပါဘီဝေပါပါဘီနော်4 3ပါဟုတ်ကဲ့ဟုတ်ကဲ့ရရဟုတ်တယ်ကိုမင်းနဲ့ဘာကြီးနဲ့အားရပါရပြောရမှာဟုတ်တယ်ဗျာကိုမင်းနဲ့ကြားရမှာကကိုမင်းကဒါပဲကိုမင်းကဘာကြီးကိုနှစ်ပွဲနိုင်ရတဲ့နှစ်ပွဲနိုင်နေပဲနှက်နေတယ်နော်လီဘိုတောက်ပြီးတော့ဘူးရဲလို့ပဒံဝဲပဒံလည်းပြောက်သွားပြီဒီကောင်မလာလေကောင်းလေအမလေးတော့ဆွဲမိနှစ်ပွဲပြီးတာပွဲပြီးတာပွဲပြီးတာ3 4ပါဟုတ်ပြီလား3 4ပါ3 4ပါဟေးအမ4 3ပါ4 3ပါဟာဆယ်ခွန်မေးယူမယ်တဲ့ဆယ်6ဆိုယူမယ်ကွာဆယ်ခွန်တောင်းရဲ့ပြေးလိုက်ပါဆယ်ခွန်တောင်းရဲ့ဘာဖြစ်လဲဆရာရှင်ရေးရတဲ့ရပြီလို့ဟာနရီတော်ပြီလားပြန်တော့တော့ပြန်တော့တော့ပြန်တော့ဟာရေးရဲဆိုလို့ရာရေးရဲဆိုလို့လားရေးရဲဆိုလို့ဟာနော်ပြီပါတဒါကြီးတဲ့38တဲ့ကြည့်ဦးရတော့ဟုတ်ကဲ့
Oh, how to leave? Go there, go there. Wow. Kobu, Kobu. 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 Ngale, ngale. Kobu. Ngale, lu. Go there, ngale, yame. Sit three, baba. Sit three, baba. Come on, tell Come here, Capi Dabi. Come here, nine wire. Come here, nine wire. Come here, Capi. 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 Come เสร็จแล้วเนี่ยเนี่ยเลยครับปุ๊บเสร็จแล้วเนี่ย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 เส
点价，八块钱。那个了，对是吧？对是吧？记住注意。ไม่ใช่ลูกไม่ใช่ลูกอ่ะผมไม่ป่วยกว่าก็เล่นนี่แหละจ้ะอ๋อจนเราไม่ลื่นเอาเดี๋ยวเราจะเราว่าปาวากินลื่นเอาไปกูที่จะลื่นเอาไปเนี่ยสิต้องจะกูลื่นเอาไปสิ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 
加油。7 3 ba no ma ti u ga ti ba ma tet twa ya 7 3 ba no 37 ma ma 37 ba okay power gain lwin na ba ko ti ya so ayo chin si tu lwin na ba 39 lwin na ba ya ko min pwe我没过，不掉。我没过。你还一片？这边。这边。7-3 吧。先，你的别这边。8-3吧，那也就是刚买的，再来发了一个。哎，刚的。哎，刚的，刚的。买烟，这边的 A 股变那个。我看来要看一下，我把烟熬干了一个。3-8 8-8เกตได้เสร็จแล้วเหรออ้าบายนะทําวอดด้วยเหรออ้าไปอ่ะมั้ยนะนายไฟบ้านายไฟบ้านายไฟบ้าไฟบ้าอะไรอ่ะเก
爸爸我没事啊没事啊我看人家真的到了人家来了欢迎大家看吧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 姓奶妈姓奶妈姓奶妈Nice 吧 ？Nice 吧？好嘞好嘞。Nice 吧？真 nice 吗？Seven nine ma, nine ma. How many ma ye mu ye pa la bian bian na? Da ba da ba. Da ba. Seven nine to say she ye na da da ye. Da ta wo bi da.Nine seven 吗？在家弄的尴尬哟，过来再跑。在家弄的变咖啡没了。你干嘛？在变咖啡嘛？在敲那组。哪里？哪里？哪里？敲有东西。别听。我也不太厉害了 ，OK 吧？那不太厉害吧 ？Seven nine， 我大约三十比下一个呢。Nine seven 吗？来三万吗？高年吧，也高年。对啊，就是常年到小八那边呢。Oh my god！One seven 比多少位呢？不是毛的哇，好的，谁说来着 ？One seven 吗？你吧 ，seven 吗？靠住，靠住了，啥来着？啥来着？啥来着？等你敲的。seven 11吗？等我，等我有哪一句？哪？等我，再联系啊！再联系。这个六是等于。弄啥的吧？英文的也。难难难。好的。几点？几点？好久几点？哎，来个嘛。来几点？来吧，来吧。幺五，高五这家的。哇！啊。玩 A 吧，白又靠球，他玩 A 又靠球了，哎呦，白又中啊，
นี่อ่ะไอ้หลุไปบ่เว้ยเว้ยตูไอ้บ่าဘူးတော်တယ်ဟောဗျာဘူးတော်တယ်ဘွဲဒီဘွဲပြီးလာပါလိမ့်မယ်ဘူးတော်တယ်ဟာရောကောင်းပါတော့တာကြီးဟုတ်အိတ်ဖြစ်သွားပါပြီနော်ဝင်လာပါဘာလဲဆက်နေတာတော့ပြောစောနေသေးတယ်ဒီကလေအာဖိုင်ဆိုပဲဟုတ်ဟိုကောင်းချောင်းလာနေပြီ။ဟိုကထောင်းအောင်ကောင်းတယ်။ပြောကြည့်ရအောင်။ကမ်းမိနေ။ဝဲအိတ်ပါနော်။ဘုံကိန်းဖြစ်သွားပြီဗျာနော်။ဟုတ်အကတော့နည်းနည်းမှန်နေကွာ။ဟုတ်။ဟုတ်လား။ဟိုပြစ်ပြီးတယ်သူကဟိုကတော့တော်တော်ပြောရယ်။ဟိုပြစ်သွား။မကြောင်ရင်တော့လည်းဒီလိုရပါပဲ။ဟောကောင်းနေ။အိတ်ပွိုက်ပါ။မကအိတ်ပွိုက်မှာကင်။ဒါကဒီလိုဟာကြီးထွက်လာရပြီဗျာနော်။ကောင်းတယ်ကောင်းတယ်။ဘာကြီးကောင်း။來壞吧來壞吧好過都給不拿肉呀လက်ပွိုက်ပါ point ละบ่าเนาะเฮ้ยด้วยด้วยพี่ด้วยเอาดิเออเอาไปพี่ส่งต่อไปเนาะบ่ายก็รอไปเนี่ยพี่ลงมาไหนวะเนี่ยเนาะสายบ้านเซมเนี่ยชงได้ตัวแกเปียเนาะตีนมวยล่ะကဲတော်စင်နဲ့ကဲနော်အေရကျော်နေရာမှာရဲထောင်ပြန်ဝင်လာပြန်တော့ဆယ်ကျော်ထောင်ကျော်ရတယ်တဲ့နော်နောက်တစ်ပွဲဆက်လက်ပြီးတော့အားပေးကြပါအောင်နော်ရဲထောင်